င်္ဂလာမနက်ခင်းပါရှင်။ကချင်တည်င်းဌာနကင်ဂျီရဲ့မေလာစီရက်နေ့မနက်ခင်းတည်င်းကိုတင်ဆက်ပေးပါရမယ်။ဒီမနက်ကြားမယ့်တည်င်းရတော့ဖကန့်တွာလမပေါ်မှာရှိတဲ့နေရချင်းရွာမှာတိုက်ပွဲဖြစ်ပွားခဲ့တဲ့နောက်နေရပြင်ကြတဲ့ဒေသခံပြည်သူတွေနေစရာအခက်အခဲဖြစ်နေတဲ့အတွက်ပြည်내ထူထောင်ရေးလုပ်ငန်းတွေအမြန်ဆုံးဆောင်ရွက်ပေးဖို့ဒေသခံတွေကတောင်းဆိုနေကြပါတယ်။မိုးမောင်းမြို့စီအင်းချင်းရွာမှာလက်နက်ကြီးတွေအစံပြတ်ကျရောက်ပြီးတော့လနဲ့ကြီးကြောင့်အမျိုးသားတယောက်တိတ်ဆုံးပြီးတော့နောက်ထပ်တယောက်တန်ရာပြင်းထန်ရရှိခဲ့တယ်လို့သိရပါတယ်။စားတဲ့သတင်းတွေကိုကျမဟုတ်ဘူးနဲ့အတူအခွန်မတွဲကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဖကန့်တွာလမပေါ်မှာရှိတဲ့နေရကြီးရွာမှာတိုက်ပွဲဖြစ်ပွားခဲ့တဲ့နောက်နေရပြင်ကျတဲ့ဒေသခံပြည်သူတွေနေစရာအခက်အခဲဖြစ်နေတဲ့အတွက်ပြန်လည်ထူထောင်ရေးလုပ်ငန်းတွေအမြန်ဆုံးဆောင်ရွက်ပေးဖို့ဒေသခံတွေကတောင်းဆိုနေကြပါတယ်။တိုက်ပွဲအတွင်းမိလောင်ပျက်စီးသွားတဲ့လူနေအိမ်စုစုပေါင်း90ခန့်ရှိပြီးတော့အဲ့ဒီထက်ကအိမ်ထောင်စု20ကျော်ဟာအင်ချိမင့်နေစရာအခက်အခဲဖြစ်နေတယ်လို့ဒေတာခဏကပြောပါတယ်။လက်ရှိနေရကချင်နစ်ချင်းအတင်းတော် KBC ကတော့ကိုတူကိုသစနစ်နဲ့အတင်းတူအတင်းသားတွေနေထိုင်ဖို့ဝလုံးတွေထိုးပြီးယာယီဝါသေးတွေတာဝန်ယူဆောက်လုပ်ပေးနေတယ်လို့နေရဒေတာခန့်အမျိုးသားတယောက်ကပြောပါတယ်။နေရကြီးရွာဟာတိုက်ပွဲ200ဖြစ်ပွားခဲ့တာကြောင့်ကြီးရွာရဲ့၃ဘုံ၃ဘုံကထိခိုက်ပျက်စီးသွားတဲ့အတွက်လက်ရှိထိန်းချုပ်ထားတဲ့ GNO ကိုအစိုးရအနေနဲ့အချက်အလက်တွေကောက်ယူပြီးတော့ပြန်လည်ထူထောင်ရေးအတွက်ကူညီထောက်ပံ့မှုတွေလှူဆောင်ပေးဖို့လိုအပ်နေတယ်လို့သူကဆက်ပြောပါတယ်။ထိုင်းဝန်ကြီးချိုဟောင်းတဆင်ရဲ့ဂျောင်းဝင်ဆောင်ရွက်ပေးရေးကလန်းချက်တွေကိုတရင်တလက်နက်ကန်အဖွဲ့ဝင်တွေကပယ်ချခဲ့တယ်လို့နိုင်ငံတကာသတင်းတွေမှာရေးသားဖော်ပြထားပါတယ်။ပြီးခဲ့တဲ့မတ်လနဲ့ဧပြီလအတွင်းမှာပဲထိုင်းဝန်ကြီးချိုဟောင်းကအင်ယူဂျီကိုစလဲရီအပြင်ရှမ်းပြည်နယ်တောင်ပိုင်းတပ်မတော်ကောင်းဆောင်ပို့ချုပ်ကြီးရောဆက်ကရင်ကရင်ယူအဖွဲ့ကရင်နေအမျိုးသားတိုးတက်ရေးပါတီ KMPP အချင်းအမျိုးသားအစည်းအရုံး KNO တို့နဲ့တွေ့ဆုံဆွေးနွေးခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့လည်းတစ်ဖက်မှာထိုင်းအစိုးရဘက်ကတော့ထိုင်းဝန်ကြီးချုပ်ဟောင်းနဲ့တိုင်းရင်းသားအဖွဲ့တို့ရဲ့တွေ့ဆုံဆွေးနွေးမှုဟာထိုင်းအစိုးရနဲ့မသက်ဆိုင်ကြောင်းထုတ်ပြန်ထားတာပဲဖြစ်ပါတယ်။မုံမောင်မျိုးစီအင်ကြီးရွာမှာလက်နက်ကြီးတွေအစမပြတ်ကျရောက်ပြီးတော့အဲ့ဒီလက်နက်ကြီးကြောင့်အမျိုးသားတယောက်တေဆုံးပြီးတော့နောက်ထပ်တယောက်ဒဏ်ရာပြင်းထန်ရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မုံမောင်မျိုးတွေမေလာရှိရည9နှစ်လောက်ကနေလက်နက်ကြီးတွေအစမ်းမပြတ်ကြားရောက်ခဲ့တဲ့အတွက်လူနေအိမ်ထိခိုက်ပျက်စီးမှုတွေရှိခဲ့ပြီးတော့တေဆုံးမှုလည်းရှိခဲ့တယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါတယ်။အဲ့ဒီထိခိုက်သူတွေဟာအိမ်ဆောင်ဖြစ်ကြနေခဲ့ရင်လက်နက်တံတွေကြောင့်ကျင်းထဲပုန်းခိုနေချင်းလက်နက်ထိသွားတာဖြစ်တယ်လို့ဆိုပါတယ်။အထက်ပါဒဏ်ရာရရှိခဲ့တဲ့အမျိုးသားကိုတော့မနေ့မနေ့6နိုင်လောက်မှာတွားခွန်နိုင်ခဲ့တယ်လို့သိရပါတယ်။လက်ရှိမှာတော့မုံမောင်မျိုးတွင်ဒေသခံပြည်သူအလုံးနီးပါးထွက်လာခဲ့ကြပေမဲ့အသက်ကြီးတဲ့သူတွေကတော့ကျန်နေခဲ့သေးတယ်လို့သူကပြောပါတယ်။စကိုင်းတဲ့ဒေသကြီးဖောင်းပြင်းမျိုးနယ်မှာဘူစောသီးတွေနဲ့စစ်ကောင်စီတပ်တွေပူးပေါင်းတပ်ထိုင်နေတဲ့ကြေးရွာ3ရွာကိုဖောင်းပြင်း PDF နဲ့မဟာမိတ်ပူးပေါင်းတပ်တွေကတပြိုင်တည်းဝင်ရောက်တိုက်ခိုက်နေတာကြောင့်နှစ်ဖက်တိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်။မုံရွာဟုံးမလင်းကာလာမကြီးပေါ်မှာရှိတဲ့ဖောင်းပြင်းနယ်အထက်ကစစ်ကောင်စီတပ်တွေနဲ့ဘူစော့သီးတွေပူပေါင်းတပ်ထိုင်တဲ့စခန်းတွေကိုဖောင်းပြင်း PDF နဲ့မဟာမိတ်ပူပေါင်းတပ်တွေကမေလ9ရက်နေ့မွန်းလွဲတနာရီအချိန်ကနေပြိုင်နက်ထဲဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးမနေ့ကအထိတိုက်ပွဲပြင်းထန်နေတယ်လို့ဖောင်းပြင်း PDF တာဝန်ရှိသူကခန်ဂျီကိုပြောပါရတယ်။တိုက်ပွဲ3ရက်အတွင်းနှစ်ဖက်အကြအဆုံးတွေရှိပေမဲ့စစ်ကောင်စီစစ်သားတွေနဲ့ဘူစော့သီးတွေဘက်တေဆုံးမှုတွေများနေတာကြောင့်စစ်ကောင်စီဘက်ကလေကြောင်း3ရက်တိုက်ခိုက်နေတာကြောင့်ထိခိုက်မှုတွေလည်းရှိနေတယ်လို့သိရပါရတယ်။ကျန်ကြီးရဲ့မနက်ခင်းသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ကျမတို့ဒီအစီအစဉ်ကိုတနင်္လာနေ့ကနေစနေနေ့ထိမနက်တိုင်းတင်ဆက်ပေးနေရဖြစ်ပါတယ်။ဒီအစီအစဉ်နဲ့ပတ်သက်လို့ဝေဖန်အကြံပြုလိုတာဖြစ်ဖြစ်ဒေတာတွင်ဖြစ်ပျက်တွေနဲ့ပတ်သက်လို့သတင်းပေးပို့ချင်တာဖြစ်ဖြစ်ကျန်ကြီးရဲ့ Facebook စာမျက်နှာတွေမှာစာရေးသားပေးပို့နိုင်တယ်လို့ကျန်ကြီးတင်ဌာနရဲ့နောက်ဆုံးရသတင်းတွေ၊ရုပ်သံအစီအစဉ်တွေနဲ့ဆောင်းပါးတွေကိုကျန်ကြီး website စာမျက်နှာဖြစ်တဲ့ www.kachinews.com မှာအချိန်မီဝင်ရောက်ဖတ်ရှုနိုင်ပါတယ်။နာဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။